Xiaomi phone တွေမှာလူသိနေပြီးတော့အသုံးဝင်တဲ့လျှို့ဝှက်ချက်9ချက်ကိုဒီဗီဒီယိုမှာပြပေးပါမယ်။ MIUI 30 phone တွေမှာဒီချက်တွေအကုန်ပါလိမ့်မယ်။ဒီဗီဒီယိုကတော့ MI phone user တွေအတွက်ပဲဖြစ်ပါတယ်။ဗီဒီယိုလေးကိုစောအောင်ကြည့်ပြသွားပါNumber 1 phone boost တကယ်လို့မိတ်ဆွေတို့ဖုန်းက MIUI 30တင်ထားပြီးတော့ဖုန်းက300တာလေးနေတယ်ဖုန်း screen ကိုဟိုဘက်ဒီဘက်လေးဆွဲလာတော့မှလေးနေတယ်ဆိုရင်တော့ဖုန်းကိုပုံမြန်သွားအောင်လုပ်လို့ရတဲ့နည်းလေးရှိပါတယ်ပထမအဆုံး setting ကိုသွားပါအောက်ကိုနည်းနည်းလေးဆွဲချပြီးတော့ additional setting ဆိုတာကိုနှိပ်လိုက်ပါပြီးရင်တော့ accessibility ဆိုတာကိုနှိပ်ပါဒါပြီးရင်တော့ take a general ဆိုတဲ့ဘေးက version ဆိုတာကိုနှိပ်ပါဒါပြီးရင်တော့ remove animation ဆိုတာလေးကိုဖွင့်ပေးလိုက်ပါဒါဆိုရင်တော့ဖုန်းမှာ original ပါတဲ့ animation feature တွေအကုန်ပျောက်သွားမှာပါဒါပြီးရင်တော့ဖုန်းက300တာအရင်ကထက်ပိုတွက်လာတာကိုတွေ့ရပါလိမ့်မယ် Number 2 sidebar ဒီ sidebar ဆိုတဲ့ feature လေးက phone screen ရဲ့ဘေးလေးကိုဆွဲလိုက်ရင်တက်လာတဲ့ဘောက်လေးပါတကယ်လို့မိတ်ဆွေတို့ဖုန်းမှာမပါဘူးဆိုရင်ဖွင့်လို့ရပါတယ် setting ကိုသွားလိုက်ပါအောက်ကိုဆွဲချပြီးတော့ special feature ဆိုတာကိုနှိပ်လိုက်ပါဒါပြီးရင်တော့ sidebar ဆိုတာလေးကိုရွေးလိုက်ပါအဲ့ဒီမှာ always show ဆိုတာလေးကပိတ်နေတယ်ဆိုရင်ဖွင့်ပေးလိုက်ပါအဲ့ဒါပြီးရင်တော့ phone screen ကိုလက်လေးနဲ့ဆွဲလိုက်ရင် sidebar လေးကျလာပြီးတော့ကိုကြိုက်တဲ့ application ကိုရှာလွယ်လွယ်ကူကူပဲဖွင့်လို့ရရွယ်ဖြစ်ပါတယ်ဖွင့်လိုက်တဲ့ app ကလည်း multi window browse နဲ့ပေါ်လာမှာဖြစ်ပြီးတော့ application တစ်ခုကိုတပြိုင်တည်းသုံးလို့ရမှာပဲဖြစ်ပါတယ် Number 3 boost charging speed MI phone တွေမှာ Ethernet speed ကိုပိုမြန်အောင်လုပ်လို့ရပါတယ်ဘယ်လိုလုပ်ရမလဲဆိုရင်တော့ပထမဦးဆုံး Play Store ကနေ Activity Launcher ဆိုတဲ့ application လေးကို download ဆွဲပေးလိုက်ပါဒီ Activity Launcher ဆိုတဲ့ app ကဖုန်းရဲ့ original setting မှာရှာမတွေ့တဲ့ setting တွေကိုဒီ app ကနေရှာလို့ရပါတယ် download ဆွဲပြီးရင်တော့အဲ့ဒီ app ထဲကိုဝင်လိုက်ပါပြီးရင်တော့ထိပ်က search bar လေးထဲမှာ boost charge လို့ရိုက်ရှာလိုက်ပါပြီးရင်တော့တွေ့ရတဲ့ boost charging speed ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်တော့ your original setting ကနေရှာမတွေ့တဲ့ boost charging setting ကိုရောက်သွားမှာပါအဲ့ဒီမှာ boost charging speed ဆိုတဲ့ function လေးကို on ပေးလိုက်ပါအဲ့ဒါဆိုရင်တော့အားသွင်းတဲ့အခါပုံမြန်သွားတော့မှာပဲဖြစ်ပါတယ်အဲ့ဒီအောက်က notify about boosting ဆိုတာလေးကို on ပြီးတော့ကိုကြိုက်တဲ့ percent ကိုရွေးလိုက်ပါအဲ့ဒီမှာမိတ်ဆွေက 10% ကိုရွေးလိုက်ရင်ဖုန်း battery level 10% အောက်ရောက်တဲ့အခါဖုန်းအားသွင်းတာနဲ့ boost charging လုပ်ဖို့ notify တက်လာမှာပဲဖြစ်ပါတယ် Number 4 clean speaker MI phone တွေမှာဖုန်း speaker ကိုတန်ရှင်းလုပ်ပေးမဲ့ setting လေးရှိတာသိပြီလားလုပ်တဲ့နေ့ကလည်း clean speaker ဆိုတဲ့ setting လေးကိုဖွင့်ပေးလိုက်ရုံပါပဲပထမဦးဆုံးခုနက download ဆွဲလိုက်တဲ့ Activity Launcher ဆိုတဲ့ app ထဲကိုပြန်ဝင်လိုက်ပါပြီးရင်တော့ search bar မှာ speaker လို့ရိုက်ရှာလိုက်ပါဒါပြီးရင်တော့အောက်ကိုဆွဲချပြီးတော့ speaker setting ဆိုတာလေးကိုနှိပ်လိုက်ပါအဲ့ဒီမှာ clean speaker ဆိုတဲ့ setting လေးကိုတွေ့ရမှာဖြစ်ပြီးတော့ on ပေးလိုက်ရုံပါပဲဒါဆိုရင်တော့ speaker ကနေတုံခါအားကောင်းတဲ့အသံတစ်ခုထွက်လာပါတယ်ပြီးရင်တော့ကိုကြိုက်တဲ့ချိန်မှာ got it ဆိုတာလေးကိုနှိပ်ပြီးပေးလို့ရပါတယ်အတန်ရဲ့တုံခါအားနဲ့ speaker ကိုတန်ရှင်းစေမှာပဲဖြစ်ပါတယ် Number 5 disable scanning MI phone တွေမှာ Play Store ဒါမှမဟုတ်တနေရာကနေ app တွေကို down ပြီးတော့ install လုပ်တဲ့အခါ app scan လုပ်တာကိုထပ်ဆောင်ရပါတယ်တကယ်လို့မိတ်ဆွေကအဲ့လိုမျိုး app scan လုပ်တာကိုမဆောင်ရအောင်ပိတ်ပစ်ချင်တယ်ဆိုရင်ရပါတယ်ပထမအဆုံး security ဆိုတဲ့ app ထဲကိုဝင်လိုက်ပါပြီးရင်တော့ security scam ဆိုတာလေးကိုနှိပ်လိုက်ပါအဲ့ဒီမှာ TikTok က icon လေးကိုထပ်နှိပ်ပါပြီးရင်တော့ scan before installing ဆိုတာကိုပိတ်ပေးလိုက်ပါဒါဆိုရင်တော့ app တွေ install လုပ်တဲ့အခါတိုင်း scan လုပ်နေတာကိုစောင့်နေစရာမလိုတော့ပါဘူး Number 6 partial screenshot MI phone တွေမှာ screenshot ရိုက်တဲ့အခါပုံမှန်ရိုက်တယ်လို့မျိုးမဟုတ်ပဲဒီလိုမျိုးလက်သုံးချောင်းနဲ့ဖိပြီးတော့ကိုကြိုက်တဲ့နေရာကို screenshot ရိုက်လို့ရအောင်လုပ်လို့ရပါတယ်ပထမဦးဆုံး Play Store မှာ set edit ဆိုတဲ့ app လေးကို download ဆွဲပေးပါဒါပြီးရင်တော့ app ထဲဝင်လိုက်ပါအဲ့ဒီမှာ add new setting ဆိုတာကိုနှိပ်ပါပြီးရင်တော့ကြာလာတဲ့ဘောက်လေးတွေကအကွက်လေးတွေမှာဒီစာသားလေးကိုထည့်ပေးပါ 3_capture_long_press လို့ရိုက်ထည့်လိုက်ပါအဲ့ဒါပြီးရင်တော့ save change ဆိုတာလေးကိုနှိပ်လိုက်ပါနောက်ထပ်ပေါ်လာတဲ့အကွက်လေးထဲမှာလည်းဒီစာသားတွေကိုထည့်ပေးပါ partition_screen_shot လို့ရိုက်ထည့်လိုက်ပါပြီးရင်တော့ save change ကိုနှိပ်ပြီးတော့ထပ်လို့ရပါပြီဒါပြီးရင်တော့လက်သုံးချောင်းကို screen ပေါ်မှာဖိလိုက်ရုံနဲ့ screenshot ရိုက်လို့ရပါတယ်ကိုကြိုက်တဲ့နေရာကို wipe ပြီးတော့လည်း screenshot ရိုက်လို့ရမှာပဲဖြစ်ပါတယ် Number 7 measure heart rate MI phone တွေမှာနှလုံးခုန်နှုန်းတိုင်းလို့ရတဲ့ setting လေးရှိတယ်ဆိုတာသိပြီလားပထမဆုံးအရင် download ဆွဲခဲ့တဲ့ Activity Launcher ဆိုတဲ့ app တွေကိုပြန်ဝင်လိုက်ပါပြီးရင်တော့ search bar လေးထဲမှာ heart rate လို့ရိုက်ရှာလိုက်ပါဒါဆိုရင်တော့ heart rate ဆိုတဲ့ setting လေးကိုတွေ့ရပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါဒါပြီးရင်တော့စပြီးတော့နှလုံးခုန်နှုန်းတိုင်းလို့ရပါပြီပထမဦးဆုံးဖုန်းကင်မရာနဲ့ flash မီလုံးကိုလက်တစ်ချောင်းနဲ့အုပ်ပြီးတော့ခဏလောက်စောင့်ပေးပါအဲ့ဒါဆိုရင်တော့နှလုံးခုန်နှုန်းကိုစတိုင်းနေမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ကိုယ့်ရဲ့နှလုံးခုန်နှုန်းကိုပြပါပဲဖြစ်ပါတယ်ရန်ကောင်းတဲ့ feature လေးပါပဲဒီအချက်တွေကတော့ MI phone တွေမှာလူသိနေပြီးတော့အသုံးဝင်တဲ့လျှို့ဝှက်ချက်တွေပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like ပေးခဲ့ပါ comment မှာလည်း okay လို့ရေးခဲ့ပါကျွန်တော်တို့ idea knowledge share တွေမှာလေ့လာနိုင်တဲ့ online သင်တန်းတွေကိုဒီဗီဒီယိုရဲ့ description မှာရေးပေးထားပါတယ် IDK online class ဆိုတဲ့ Facebook page မှာလာရောက်ပြီးတော့အနံ့နိုင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ် bye bye